어, 이마라. 기백을 하리. 어, right 기백을 야와요. 그러니까 right 봐요. Please. Right, please. 다음은 right 쪽. 기백을 야와요. 기백을 야와요. 기백을 봐. 컴퓨팅시즈라. 그게 인두이 시당시야. 커뮤니케이션단의 인두이들이 교수사상하는 인두이들이네. 아니면 좀아 인두이들이 보나? 아니면 시에 교수관계자의 전진부리아래 인두이들. 그래서 컴퓨팅시즈리요. 그리고 맨간에 컴퓨팅시네. 이 내안에 깔리우래 뭐라고 하나? 아니면 피아노 솔루션 누가 피곤하면 피곤해? 요만해. 피곤하나 보나? 저 솔루션이 부지수의 내안에 피곤해도 루시예요. 또 블루의 내안이야, 블루의 사야 사야. 또 말로 미아로 부지수의 내안이 보나? 저는 사대 내안에 걸려오리 나무나. 예, 사대 내안에 걸려 솔루션이 막 이마 트레이닝 치에서 트레이닝에 맞아 사대 못해라 자네. 또 말로 내도 라이 이마 트레이닝 치에 사유가 되나 보나? 아니면 트레이닝. 아니면 컴퓨팅시스의 이 두이리. 나가다 라이팅 거. 그만 대신 정리해 보나 야리 정리하니까 근데 약간 이런 출신 프로그램 서빙이요 시구나 시마 아이 프로그램 서빙 소리 야네 디카이라 아이 정리하니 대신 디자인마 맞다오 맞다리마 아이 디자인에마 두네 막게 하소예 디노더 넘이래 디기사선도 두 막게 디노더 디노베노 디 타이게 안에 비로 폐샤라이다 모르고 아주 자리야 정리야 세구 시래 동구가로 두네 까이데 레구가로 두네 막게 시라 시구나 맞다 가서 임플란트 내려가면 내생이고로메리아로고차리고로우다. 자니시 แกเลนดาร์ซวยได้อ่ะแกเลนดาร์ซวยได้ดีดีลาไว้ส่วนเนี่ยบลูดูนาเรียกได้ตัวตั้งดีนะเข้าละบ่ล่ะเข้าละเนาะดีโลลาไปส่วนเนี่ยบลูดูนาเรียกได้ตัวแกเลนดาร์ตัวนี้สาซวยสิล่ะซวยได้คําว่าลาไว้นาได้มาผิดทางเลยไม่เอาล่ะไอ้เฉยมาวินแดนนี่ดูดาวไม่รู้ล่ะไอ้เฉยส่วนวินแดนก็ไม่รู้เลยไอ้ดีเฉยส่วนวินแดนก็ไม่รู้จะใช่เนาะเอ่อยุติยะขึ้นนี่แหละออฟริกาเลยเนี่ยออฟริกาส่วนยุติยะขึ้นตัวได้เกษาเลยอยู่แล้วเน
ဘယ်ပြင်းထန်တွေကတော့ဘယ်လမှာအများဆုံးဖြစ်လာတယ်လို့သိလာတယ်။အဲ့ချိန်မှာဝန်ထမ်းပြန်လာတော့အဲ့ချိန်ဆိုရင်အလုပ်ရှုပ်တော့ရှင်းဆိုလို့ရှိရင်ပြုံးနေမှာရှိတဲ့ဟိုဝန်ထမ်းတွေပြောတယ်။သစောင်းနိုင်သားဆိုလို့ရှိရင်ဟောတော့ဟိုကျိုးတဲ့လူတွေဟိုတော့ accident ဖြစ်တဲ့လူတွေများတယ်တော့များတယ်ဘူးလား။အဲ့အဲ့ဒါဆိုလို့ရှိရင်သူကျိုးပြင်းစင်လာတာ။ဒီလားဆိုရင်ဘယ်လိုလူတွေများတယ်တဲ့ဆိုတော့ပြင်ထမ်းမှာဒါဘယ်လိုပစ္စည်းတွေပို့ထားမယ်။ဘယ်လိုပစ္စည်းတွေရှော့ထားမယ်။ဘယ်လိုဆရာတွေဆရာမတွေပို့ပြီးတော့ကျိုးပြိုးထားမယ်။ပြီးတော့ stamp နဲ့ပြည့်စုံဘယ်နှယောက်လောက်ထားမယ်ဆိုတော့အဲ့လိုမျိုးယူပြီးတော့စီစဉ်လိုက်တာ။အဲ့ဒါရှိတာမရှိဘူးလားရှိပါတယ်ရှိတယ်ပေါ့အဲ့တော့ right view ပဲ right place ဆိုရင် right competency ဆိုတာအရင်တွေ့တယ်ပေါ့နော်ဒီတစ်ခါ right thing ဆိုတော့သူလောက်ရဲ့အကြောင်းအရာဒီမှာဘယ်နှခုကတော့ကိုက်ညီနေတယ်ဘယ်နှခုကတော့သူနဲ့မကိုက်ညီတာရှိတယ်ဒါဆိုအဲ့မှာသူကနည်းနည်းလေးဟိုပြပြတာပေါ့နော်ပြသိနေတာသိပြီနောက်တစ်ခါမတိုင်းတော့ right time right time ဒါတော့ခဏခဏပြောပြကြမလား right time ကိုဟုတ်တယ်နော်အဲ့တော့အချိန်ဉာဏ်ဖြစ်ရတာပေါ့နော် right time ဆိုပြီးတော့ပြောရအဲ့တော့သူက right ကဒီတော့ကတော့3ခုလောက်ပဲတုံးတယ်အခုကျတော့5ခုလောက်ထိတော့ပြောလာတာပေါ့နော်အဲ right people right place တစ်ခုပဲအရင်တော့ပြောတယ်ဒီကမှာ right people right place ပါတော့ right time အဲ့တော့ when right competency ပေါ့နော်ဒီကမှာ right thing ပေါ့အဲ့ဒါလေးပါနည်းနည်းတိုးလာအစောမှာလေးကတော့သူကဟို SBI ဆိုတာကိုမပြောလိုက်ရတာဟိုပြောတဲ့ချက်မှတော့ပါတယ် SBI ကိုဟိုအင်္ဂလိပ်လိုပြောပြီး SBI S ကတော့ situation B ကဘယ်ဖြစ်ရောအင်္ဂါကြတော့ impact နော်အဲဆိုတော့မြန်မာလိုပြောပြတာဒါလေးကိုအင်္ဂလိပ်လိုတွေပြောပြပြောပြတာဆိုတော့ situation ဆိုတာဆိုတော့ပြောလိုက်ကြောင်းကနေရာကိုပေါ်ပြရတာဟိုတနေ့ကသင် presentation လို့တုံးကပြောတယ်နော်စပင်ကဟိုဟိုဘာလို့ဟ
ဟိုတွန့်လိုက်ပြီးတော့နေအောင်နေဆုတာမဟုတ်ဘူးလားသူကလှမ်းတယ်ဆိုပြီးလုပ်ခဲ့တာမဟုတ်လားဒါပေမဲ့အခြားသူရဲ့အထက်မှာဆိုစိတ်ပြီးအထောက်ရှက်ဖြစ်မသွားနိုင်ဘူးလားဖြစ်သွားနိုင်တယ်အဲ့တော့ပြောရအောင် saturation ကိုဖော်ပြပေးရမယ်ဟိုတနေ့ကပါလို့ presentation လုပ်ကြမှာဟုတ်တယ်နော်ဒီကမှာ behavior ဆိုတော့သူ့မှာလူတွေရဲ့စိတ်ထဲမှာအနောက်ရှက်ဖြစ်တဲ့ဟာတခုမဖော်ပြရဘူးလားဖော်ပြသွားတယ်ပေါ့နော်အဲ့တော့အဲ့ဟာလေးကပေါ့နော်ပြီးတော့ impact ပေါ့နော်ဘယ်လိုတရားမှုရှိသေးတယ်ဟုတ်တယ်နော်အဲ့တော့အဲ့လိုမျိုးသဘင်လေးကိုဟောနေတယ်ဆိုတော့ဆိုတာကြီးမပြောသေးဘူးနော်ဟိုဘုတ်ဟိုဘုတ်တိရာဘုတ်ကပေါ့နော်ဟုတ်ကဲ့ presentation လုပ်တော့မှာဒီ behavior ကောင်းတာတွေပြောအောင်ကောင်းတာတွေပြောအောင်ဟုတ်ကဲ့ဟိုအရင်ကပဲပြောကောင်းတယ်ပြောလို့မရဘူးလားအရင်ကပဲသူနေနားနေတယ်ပြောလို့မရဘူးလားသူဘေးဘီယာကောင်းတဲ့ချက်ကြီးဒီပြောလိုက်တာဒီကမှာအဲလူတွေနားလေဆိုတော့လူတွေစိတ်ချတတ်မှုကြားသွားတယ်ဆိုတော့အဲ့ဒါလေးကိုမှတ်ထားအောင်အဲ့ဆိုရင်သူကဒီ mission လုပ်နေတဲ့လူတွေရဲ့အဖြစ်အပျက်တွေကိုဒီတိုင်းထားရမှာလားတခြားလိုက်ဒီသိသိနေရမှာလားသိသိနေလို့ရတယ်အဲ့တော့ပါဠိဘာသာဒီနေ့လာလိုက်တယ်ပါဠိဘာသာပဲပြန်သွားတယ်နောက်နေ့လည်းလာတယ်နောက်နေ့ပဲပြန်တယ်ဆိုရင်သူဟာသူကငြိမ်းနေဘူးလားငြိမ်းနေရတော့အဲ့တော့ပြန်ပြီးမှ improvement ပေါ့နော်တကယ်ဟိုတကယ် development ဖြစ်သွားတဲ့ဘက်ကိုမရောက်တော့ဘူးအဲ့တော့ဖြစ်တဲ့ဟာလေးကိုနည်းနည်းနဲ့ပြင်ပြင်သွားမယ်ဆိုလို့ရှိရင်ကောင်းတယ်လို့မရဘူးလားတောက်တော့နေတယ်နော်အဲ့ဒါကိုသွားမှတ်ထားရမယ်သူဘယ်နည်းရဆိုတာဘယ်နည်းကဒါလို့တုံးကဆို situation ကိုမှတ်ထားရအောင်ဟုတ်တယ်နော်ဒီတဲ့အခါမှာသူ့ရဲ့ behavior တွေကိုသူကကောင်းတာလေးတွေကိုအရင်ပြောအောင်လားပြောအောင်ဒီကမှတူကိုနည်းနည်းပြင်ပေးမယ်ညာနေတော့တော့ပြောပါနော်အဲ့လိုပေါ့နော်ဒီကမှဒီက impact ပေါ့နော်အဲ့တော့ပို့အဲ့လိုမျိုးလေးလုပ်နေတော့ပို့ကောင်းနေတယ်ဟုတ်ပါလားနေပြီးတော့လေသူကအခုသူအချင်းတစ်ခုကရုတ်တရက်ဆိုလို့ရှိရင်စိတ်ဆက်တာရှိလားမရှိဘူးလဲစိတ်ဆက်တယ်ဆိုလို့ရှိရင်ကောင်းတဲ့ချက်တွေအရင်ပြောအောင်ဟိုဒီနေ့ကတော့ဘလို့ပြောသွားလိုက်တာတော်လိုက်တာအဲ့တော့အဲ့ဒီလိုလေးကအရင်တော့ကြာတော့ပေါ့နော်အဲပြောတဲ့အခါမှာဒီလိုလေးကိုဖြည်းဖြည်းလေးတုံ့ပြန်လိုက်ရင်တော့ဒီထက်ပို့ပြီးတော့ကောင်းသွားလိမ့်မယ်ဆိုရင် impact ပြောလို့မရဘူးလား impact ဆိုတာအကျိုးသက်ရောက်နေတာเนาะအဲ့လိုမျိုးလေးနဲ့ပြင်သွားမယ်ဆိုလို့ရှိရင် value ကိုတောင်းလာလဲဆိုတော့ S B R လို့ပြောတယ်ပေါ့เนาะ SBI အင်းနဲ့အဲ့ဒါမြန်မာလိုတော့ဆက်ပြောပြသားဒါလေးကြံသွားပြီเนาะ situation ဆိုတော့ behavior ဆိုတာ impact ပေါ့เนาะအဲ့တော့ behavior ဆိုတဲ့စကားလုံးကတော့စလုံးပေါင်းလေးများ B E H A B E H A V I O R ဟုတ်တယ်နော် VI O R အဲ့ချိန်မှာသူကတကယ်လို့ဒီအဲ့ဒီရာသီမှာပေါ့နော်သူတွေကအများကြီးရောက်နေဆိုရင်ဝန်ထမ်းတွေအများကြီးလိုလားဟုတ်ပါဘူးအဲ့ဝန်ထမ်းတွေအများကြီးလိုတယ်ဆိုတော့ဒီမှာ HR ဆိုလို့ရှိရင်လည်း HR manager ပေါ့နော်အဲရှိပြီးတော့ train လုပ်လို့ရတယ်ဆိုရင်အများတန်းသူကခန့်ထားမှာလားအပြင်ကကနခေါ်ပြီးတော့ train မှာလားမစဉ်းစားရဘူးလားအဲအဲ့လိုမျိုးလည်းရှိတယ်အဲသူကအများတန်းကိုပဲသူကတချို့ဆိုလို့ရှိရင်သူကဟိုဟာရှိတယ် BYL ရဲ့ဒီ bill ရှိတယ် bill ဆိုပါစို့ဟာပြီးတလုံးပါနော် bill ကြတော့ဒီအလူတွေကိုပဲအရှာကိုအများတန်းဟို manager ဖြစ်တဲ့အကြည့်အောင်တိဆောက်ပေးလိုက်တယ်အဲဒီအလူတွေကငွေလိုက်တာပေါ့ကြာရေးဆောင်အဲ bill ချို့ကြတော့မဟုတ်ဘူးသူကအဲ့ညာဒီချမ်းမှာပေါ့နော်ဟိုလူရအများကြီးလူရဆိုရင်အဲ့ကြတော့ဘောလို့ဆိုတာရှိတယ်အပြင်းခဏခေါ်ပြီးမှလက်ဖြစ်နဲ့ခေါ်တာမရှိနိုင်ဘူးလားရှိနိုင်တယ်အဲ့တော့စီစဉ်ပေးလိုက်တာဒီလားနဲ့ဒီလားအပြင်းပေါ်တော့လူတွေအများကြီးကြားတယ်လေဒါကြောင့်မလို့ခဏအဲနှားမယ်ဆိုအစာချုပ်နဲ့ခေါ်တာရှိလားမရှိဘူးလားအဲ့လိုတွေလည်းစီမံပေးရတာပဲရှိအဲ့တော့ဘောလို့လုပ်တာပေါ့နော်ဘောလို့ကြတော့နားပိုင်းနဲ့နားတာစောင်းနိုင်လားဆိုလို့ရှိရင်ဘောလို့ assistant ကြီးများတယ်ပေါ်လာဆိုရင်သူကဘယ်လိုမျိုးဆရာတွေဆရာမတွေရောလိုတက်တယ်ဆိုတော့ဘောလို့ပြန်တွေ့ပြီးမှအဲတူသားလိုက်တယ်ချိန်ပိုင်းနဲ့တာဘောလို့တော့အဲချွတ်ကြတော့ဘာလို့လဲဆိုတော့အဲ bounce တော့တယ် bounce လောက်တာအဲ့ခြံကြမှာပဲဒီဘက် section ရတူတွေကဒီဘက် section ဝိုင်းကူပါလို့ရှိလားမရှိဘူးလားရှိတယ်ရှိတယ်နော်ဘာအဲ့ရတူများလာတာကိုများတယ်အဲ့ကြတော့သူကအဲ bounce ပြောတယ် bounce ပေါ့နော်အဲ့ဒါဒီဘယ်လုံးရပါတော့ဟုတ်တော့ပေါ့နော်ဒါဆိုရင် BYI ဒီ bridge ဆိုတာကြတော့ဒီမှာရှိတဲ့ဒူတွေကို scale တွေကိုအမြဲတမ်းကြွက်ကြအောင် HR တွေ HR တွေပြောလုပ်လိုက်တယ်အဲ့လိုပုံစံနဲ့ borrow ရှင်အခြားပြီးတော့လာပိုင်းခဏခေါ်ပြီးမှာအဲခေါ်လိုက်တယ်ပေါ့နော်ပြီးကအချက်ကြတာပါတော့သူကဒီဌာနလေးကိုပဲတည့်လိုက်တာ
เออဒီຢາດີဆိုရင်ဒီဘက်နားကတော့ပို့ပြီးတော့ညားနိုင်တယ်အဲ့တော့ဒီဘက်ကလူတွေကဒီဘက်ကိုလာပြီးတော့ခူရအောင်အဲ့လိုမျိုးတွေစဉ်းစားခံွက်ရတယ်လို့ရှိနောက်တစ်ခုကသူကဘယ်လိုတောင်းပါလဲဆိုတော့သူကပုံမှန်သွားနေတဲ့ဆိုတော့ဟိုအစီအစဉ်တွေကိုကြည့်လိုက်တဲ့အခါမှာတချို့အရာတွေကချုပ်လို့ရတယ်ဟုတ်တယ်နော်ချုပ်ရတယ်ဒီတစ်ဆင့်တစ်ဆင့်သွားတဲ့အခါမှာချုပ်လို့ရတယ်အဲ့ကြတော့သူကဘယ်လိုခေါ်လဲဆိုတော့ long structure ကနေပြီးတော့ short structure ကိုပြောင်းသွားတယ်အဆိုးကဌာနဆိုရင် long structure ကိုခေါ်တာ long structure ဘယ်လိုလဲဆိုလို့ရှိရင်ဒါလေးတစ်ခုကိုငွေ3000ထုတ်ပြန်ပြုပါရန်ဆိုရင်ကိုလေတခါလေငွေတန်းစီးရနေပြီးမှသူ့မှာကုန်ထားတယ်ပေါ့နော်ခီးစိမ်ထုတ်ပြန်ဆိုရင်တစ်ဆင့်တင်လိုက်တယ်ဒီကနေမှသူကမြို့နယ်ကိုပါပေါ့အတူတက်တက်ကဒူးစီးရလက်မှတ်ထိုးရတယ်ဒူးစီးရနေမှတော့နောက်တစ်ဆင့်ပေါ့နော်အဲဟိုကမြို့နယ်မှုစီကိုတင်ရမြို့နယ်မှုကနေမှဖျက်ရင်မှုကိုတင်တယ်ပေါ့တင်ရတယ်တော့တဖြည်းဖြည်းနဲ့ထည့်ပြရောက်မှတော့ဘူးလားရောက်ပါတယ်အဲ့လိုမြို့နယ်မှာတခါလေကျတော့အဲ့ဒါကိုပြန်ကြလာတဲ့ခါမှာအကြာကြီးချိန်ကြာသွားတာဒါဆိုရင် short structure လား long structure လား long structure အဲ့အဲ့ဒါကိုသူကနောက်ပိုင်းကျတော့အဲ့ဒါ short structureကျောင်းရကမှာ short structure ဖြစ်နိုင်ဒီလေးပေါ့နော်ဖြစ်အောင်သွားရဲဆိုရင်အဲ့ဒီကပုံပြီးမှဆုံးဖြတ်ချက်တွေညံနေပုံပြီးမှလည်းညံနေအတွက် short structure ဖြစ်ဖို့အတွက်ကြတော့ဘာတွေလုပ်လိုက်လဲဆိုတော့ဤပညာကိုညီလို့ရတယ်လုပ်တဲ့အခါမှာကို email တွေတော့မလာဘူးလားမလာဘူးပြီးတော့အဲ့ဒီဖွဲ့ဒီမှာသူစီမံခန့်ခွဲတဲ့တွေအဖွဲ့မှာ messenger group တွေလုပ်လိုက်တယ်ပြီးတော့ချက်ချင်းတင်ရလိုက်တယ်ချက်ချင်းဆုံးဖြတ်လိုက်တယ်နောက်ပုံဆက်လို့ရောမရဘူးလားမရပါဘူးပုံဆက်လိုက်တယ်ချက်ချင်းပုံဆက်တယ်ချက်ချင်းအကြောင်းပြန်လိုက်တယ်ဆိုတော့အဲ့ဒီချိန်မှာသူတို့မြန်မှုတွေညံသွားတယ်ပြန်တော့တဲ့အချိန်ကြီးရောမတက်လာဘူးလားတက်ပါတယ်သူအဲ့ကောင် long structure ရှိနေတဲ့အရာကိုလိုက်ပြီးတော့ရှင်းရတယ်။ဘယ်အရာက long structure ဖြစ်နေသလဲ။ဒီတဲ့ကံမှာ short structure ဖြစ်အောင်ဘယ်လိုပြောင်းမလဲပေါ့နော်အဲ့လိုမျိုး။အဲတချို့ဆိုလို့ရှိရင်သူကအဲ့အစင်းစင်းသွားရတဲ့ကိစ္စတွေမှာသူနိုင်ရည်နဲ့တွေ့ရတယ်။သူက OPD ကိုရောက်လာတယ်ဆိုရင် OPD မှာစာအုပ်လုပ်တာဘယ်နှမိနစ်ကြာလဲလို့အဲ့ရောက်ကလေးကဆင်းပြီးတာဘယ်လောက်ကြာလဲဆိုနိုင်နေတဲ့ဆိုလို့အဲ့ဒီမှာသူက5မိနစ်ကြာတယ်ဟုတ်ပြီဒါဆိုရှင်5မိနစ်ကဘာကြောင့်ကြာတာလဲမရှာသေးဘူးလားဘယ်အရာက5မိနစ်ကြာသွားစီတာလဲဒါဆိုရင်3မိနစ်နဲ့ကြာမြန်ဖို့အတွက်ဘာလုပ်ထားမလဲစဉ်းစားလို့မရဘူးလားရတော့တယ်နော်ပြီးကမှဟိုဟာသွားရှာမယ်ဒီဟာသွားရှာမယ်ဒါကြောင့်မလို့5မိနစ်ကြာလို့ရှာတဲ့အချိန်ကြီးကိုရှော့ပြီးမှတခါလေးအစင်စင်ထားလိုက်လို့မရဘူးလားရတော့တယ်နော်တချို့အရာတွေကဖြည့်ထားလို့ရတယ်ရတယ်ရှိတယ်ဆိုရင်ဖြည့်ပြီးတာထားရမယ်ဥပမာဥပမာထားပါတော့ date ဆိုရင်ဖြည့်ထားလို့မရဘူးလားတိတ်ဆိုင်ဖြစ်ထားလို့ရနိုင်တယ်ခုမှတော့နှစ်ခုနှစ်ဆိုင်ဖြစ်ထားလို့ရတာမျိုးတခါလေးရိုက်ကြတယ်ခုနှစ်တည်းရိုက်ထားတာမျိုးလာပိုင်းတည်းရိုက်ထားတာမျိုးချို့ထည့်ထားတာမျိုးပေါ့အဲ့တော့အဲ့ဒါခုနှစ်ဆိုတဲ့လာဆိုတော့သဘောပြပြတာနော်တချို့မှာတွေကကျတော့စဉ်းစားရင်းစဉ်းစားရင်းတည်းမှာဒီနေရာလေးမှာသူစောင့်ရတဲ့ကာလကသူ7မိနစ်ကြာသွားတယ်ဒါဆိုလို့ရှိရင်ငါတို့ short structure ဖြစ်အောင်လုပ်ရမယ်မစဉ်းစားသင့်ဘူးလားစဉ်းစားသင့်တယ်နော်အဲ့ချိန်မှာသူကဒီနေရာလေးမှာကစောင့်အောင်ပေါ့တန်းစီပြီးတော့ရှိရတဲ့တန်းစီတဲ့သူတွေများနေတယ်ဒီနားမှာဆောင်ရွက်တဲ့သူကနည်းနည်းသူဖြစ်လို့မရဘူးလားအဲ့ဒီအချိန်မှာဘောလုံးလို့ရတာဘယ်နာကသူကတော့ဘယ်လိုတော့ကုလိုက်တော့မနေ့ကင်းပိုင်းဆိုလို့ရှိရင် COVID များတဲ့တယ်တော့ညနေက၄နာရီနောက်ပိုင်းဆိုရင် COVID များတဲ့တယ်ရှိလားမရှိဘူးလားရှိပါတယ်ဒါတော့ပြန်တော့သူက၄နာရီခွဲနောက်ပိုင်းဆိုလို့ရှိရင်ရုံစင်းချိန်ပေါ့လားဒီအဲ့လိုအချိန်တွေလူတွေကကုများတာပေါ့အဲ့အဲ့ဒီအချိန်မှာသူက short structure ဖြစ်အောင်ဆိုရင်အဲ့ဒီအချိန်ကြီးကမကြံ့ကြအောင်လုပ်ရတာအဲ့ဒီမကြင်ကြရဲနဲ့ဖြက်ဖြက်ဖြက်နဲ့ပြီးသွားလို့ဆိုရင်သူတို့ customer တွေကစိတ်ချနေမှုရလားမရဘူးလားမရပါဘူးစိတ်ချနေမှုရပါမယ်အဲ့ချိန်မှာသူကမလုပ်ရမယ်ဆိုတော့အဲ့ဒါကိုကြင်ကြတဲ့ကံမှာသူက flow chart လို့ခေါ်တယ် flow chart ဆိုရနော်အဲ့တော့ဒီနားမှာ counter မှာကြားတဲ့အချိန်ရှိဘူးလားရှိတယ်ပြီးတော့ counter အနေနဲ့ဘယ်လိုသွားမှာလဲဒီကဆိုင်ရအောင်ပေါ့နော်မြို့နာမရှိဘူးလားရှိတဲ့ကံမှာအဲ့မှာရောက်တဲ့ကံမှာဘယ်မှာဆောင်းရင်းစီမှာဘယ်လောက်ကြာရဲဆောင်းဝင်ကြီးကိုထိုင်ဆောင်ရတဲ့ကာလမရှိဘူးလားရှိတယ်အဲ့ချိန်မှာကြာတဲ့အချိန်မျိုးရှိတတ်ဘူးလားရှိတယ်ပါဒါဆိုရင်ဆောင်းဝင်ကြီးနဲ့ချိတ်ဆက်တဲ့အချိန်ကဆောင်းဝင်ကြီးဘယ်ချိန်ရောက်မယ်ဆိုတာလည်းပဲကြိုပြီးတော့တွေ့ထိုင်ရမယ်အဲ့ဆိုတော့တို့ကိုဘယ်ချိန်နိုင်ရောဘယ်လောက်ဆောင်းရနိုင်လဲသူကရှိမှာဘယ်နှယောက်ရှိတယ်အဲ့ဒါကိုသူအဲ့ process လေးကိုအမြဲတမ်းမှတ်ထားတာမှတ်ထားပြီးတော့မှ project ထဲမှာဒီနေရာလေးမှာကြာတာကပေါ့နော်5 minutes ပေါ့နော်5 minutes ကြာတယ်ဒီမှာဒီခုတောင်းဆင်သွားတယ်ဒီနေရာမှာစောင့်တဲ့အချိန်က15မိနစ်ကြာတယ်အဲဒါတော့ပါပါရေးရမှာနော်ဒီတဲ့ခါမှာအဲ့ flow chart ထဲမှာကာလာလေးတွေနဲ့ဆိုရင်ဆက်ဆောင်မှုရှိဘူးလားရှိပါတယ်ရှိပါတယ်နော်အဲ့လိုမျိုးထုတ်လိုက်ပြီးဆိုရင်နောက်ပိုင်းကျပြောင်းသွားတယ်ဒီ suit ရဲ့ဆိုမျက်လုံးတွေနဲ့မြင်ကျင်တဲ့စိတ်ကိုပြောင်းနေပြောင်းတဲ့ခါမှာစာရွက်ဒီမှာသူကတဖြည်းဖြည်းနဲ့ကာလာလေးပါလာလိမ့်မယ်ပါလာတဲ့ခါမှာကာလာလေးနဲ့ကြည့်ရတာကောင်းဘူးလားသူကျတော့စာရင်းကြီးပဲရေးရရှိတယ်
စားရည်ရဘယ်စင်တဲ့ဖြစ်ပါလဲဘာဖြစ်ပါလဲဆိုသင်ကြတာနဲ့စာရင်အဲ့တော့ဒီလိုမျိုးနေဆိုပြီးမှဘယ်နေရာတော့ဘာဖြစ်ပြီဘာကလာတော့ဒီလိုမျိုး project လေးနဲ့ကြီးလိုက်တဲ့အခါမှာအဲ့ဒီကြီးကကြီးလိုက်တော့ဘယ်တော့ကူနဲ့မမြင်နိုင်ဘူးလားမြင်နိုင်ရတာပေါ့အဲ့ဒါလေးတွေကိုသူကဆွဲပြီးမှတင်ပြတဲ့စနစ်ကလေးကိုကြောင်းလိုက်ရတာအဲ့ဒီမှာတော့ဒါကပထမပေါ့နော်ပထမသွားနေတဲ့ process ကဒီလိုပါလို့ကြားတယ်နော်ဒီကမှာဘယ်နေရာမှာ short တင်တယ်ချုပ်တင်တယ်ဆိုရင် idea တွေပေါ်မလာဘူးလားပေါ်လာလိမ့်မယ်เนาะအဲ့ကြောင့်မှာဘယ်နေရာမှာတော့နှစ်ခုပေါင်းလိုက်ရင်အချိန်တက်တာလေးပဲဘယ်နေရာမှာတော့ဖြောက်လိုက်ရင်ရနိုင်တယ်အဲ့တော့အဲ့လိုမျိုးနဲ့တွားရဲခါမှာတဖြည်းဖြည်းနဲ့ customer ရဲ့ satisfaction ကပို့ပြီးတော့မြင့်လာတာ quality နဲ့စောင့်ရဘူးလို့ပေါ့နော်စောင့်ပြီဆိုလို့ရှိရင်လည်းစောင့်တဲ့နေရာမှာသူတို့ကျင်းနေတော့တဲ့ဘာတွေလုပ်ပြီးထားရင်ကောင်းမလဲဒီမှာ entertainment တွေရှိတယ်မဟုတ်လားရှိတယ်နော်သူတို့ video လေးပြထားတာမရှိဘူးလားရှိတယ်အဲ့ဒါတွေပဲသူချက်စဉ်းစားပေးရတယ်ဒါဆိုစားတော့ဆိုင်တစ်ခုဝင်နေဆိုလို့ရှိရင်စားတော့ဆိုင်မှာသူကဒီ green နဲ့green နဲ့တို့တည်ကြစီမဲ့အရာကိုသူရေးပြီးမှဇပွဲခင်းခင်းရတယ်။အဲ့ချိန်မှာသူကအနီရောင်ကတည်ကြစီတယ် appetite ဖြစ်စီတယ်ဆိုရင်အဖြူရောင်လေးပေါ်မှာအနီရောင်ကလည်းနေမြင်ဘူးလားမြင်ဘူးလေနော်အဲ့ချိန်မှာအနီရောင်မြင်လိုက်ပြီဆိုရင် green ကသူကတည်လိုက်လာတယ်။အဲ့ဆိုင်ရတကယ်တော့စားကောင်းတာအရသာအတူတူပဲအဲ့ဆိုင်ကျမှပို့ပြီးတော့ဒီနေ့ဝင်သွားတယ်ဆိုရင်အရောင်ဆိုင်ဘူးလားအရောင်ဖက်တာတစ်ခုတည်းမှပါသွားတယ်အဲ့ဘာကြောင့်လဲဆိုတော့အနီအောင်မြင်လိုက်တဲ့အတွက်သူကအတွင်းထဲကအဆိုင်ထဲကိုအလုပ်လုပ်လာတာပေါ့အဲ့ရှင်သူအဲ့လိုမျိုးကြီးစဉ်းစားပြရတာအဲ့တော့ short long stretcher ကနေ short stretcher ဖြစ်အောင်လုပ်ရမယ်အဲ့ဒီအချိန်မှာ short stretcher ဖြစ်သွားပြီဆိုရင်သူတို့ရဲ့စိတ်ကျဉ်းတဲ့မှုကိုတောင်းဝင်းကျင်နေဖန်တီးလို့မလုပ်ဘူးလားအဲ့ဒီမှာတက်ကုန်လေးတွေချိန်မထားဘူးလားဒီလက်ခံမှာဟိုမဖြော်ရည်ရည်လေးပေါ့နော်ဗီဒီယိုလေးပြထားတာရှိတယ်အဲ့အဲ့လိုမျိုးလေးတွေထားတယ်အဲ့ဒီအချိန်မှာတော့ဒီစားတော့ဆိုင်နေမှာဘာလို့တော့ soft music ဆိုတချင်းလေးတွေမဖွင့်ရဘူးလားဖွင့်ရတာပေါ့နော်အဲ့တော့မျက်လုံးနဲ့လည်းသူကလူတွေကခံစားတယ်နားနဲ့လည်းခံစားတယ်ဟုတ်တယ်နော်ပြီးတဲ့အခါမှာတမင်းစားရင်လည်းရတာမခံစားဘူးလားခံစားတယ်ဒီမှာတော့မျက်လုံးနဲ့ခံစားဖို့အတွက်အရင်ကပုံလေးတွေချိန်ထားတယ်နော်ပြီးတော့နားနဲ့ခံစားဖို့အတွက်ကိုမရှိဘူးလားရှိတယ်နော်ပြီးတဲ့အခါမှာမျက်လုံးနဲ့ခံစားတဲ့ဗစက်နဲ့ပြောတဲ့အချိန်မှာဒီမှာစားစရာတောက်စရာကတပိုင်းပေါ့ဒါဆိုရင်ပြောဖို့ဆိုဖို့ relation human relation နဲ့ဗစက်နဲ့ပြောနေကြတာပေါ့လားအဲ့အားလေးအာယုံဆိုင်တာလူတွေရဲ့အရှိရဲ့အာယုံတွေထဲမှာအာယုံ၅ပါးထဲမှာသူကအဲ့ဒါကိုအာယုံဆိုင်တဲ့ခါမှာဒီသူတို့ကပေးရတဲ့ပတ်စံနဲ့တန်တယ်ဆိုတော့စိတ်ကျဉ်းတဲ့မှုတွေပို့ရတာလေဒါဆိုအောင်မြင်တာလို့ဒါအောင်မြင်တာပဲเนาะအဲ့ဒါကိုနားလည်ဖို့ဆိုလို့ရှိရင်ဒုတိယ level ဖြစ်တဲ့ human body ရော psychology human skill ခေါ်တာဒီမှာဖြတ်လာတယ်เนาะ human skill ကအရေးကြီးတာဖြစ်တာပဲချင်းကြီးချင်းကြီးလာလားအဲ့တော့ပြောမယ့်ဟာကလည်းတော်တော်လေးပြုံတော့ပါပြီတကယ်နောက်ဆုံးတစ်ခုကတော့ဒီကဓာတ်လေးပြုံကြရပါတယ်နော် capacity building တို့ပေါ်ရဲ့အရေးလေးတွေမဖြစ်ရဘူးလားပြီးရင်နောက်တစ်ဆင့်လာရမှာက capacity maintenance ဟုတ်တယ်နော်capacity ဖြည့်ထားရမယ်ရပြီလားမရဘူးเนาะ capacity maintain နဲ့သူ့ရဲ့အရည်အသွေးတွေအမြဲတမ်းဖိတ်ထားဖို့လိုတယ်ထပ်ပြီးမှလာတယ်နောက်ထပ် development ဖြစ်အောင်ပြန်ပြီးတော့ဖြည့်ရမယ်အဲ့တော့ဖွဲ့ရတဲ့အခါမှာနောက်ဆုံးဟိုဖွဲ့ရတဲ့အခါမှာ date လေးရေးလိုက်တယ်သူဒီဘယ်နေ့တွင်ဖွဲ့ရတယ်လို့ရှင်းလားရှိဘူးလားရှင်းပါတယ်အဲ့ရ certificate ရဲ့နောက်ဆုံးမှာရေးထားတဲ့အဲ့ရေးထားတဲ့ဟာကသင်တက်မြောက်တဲ့နှုန်းကြီးအဲ့ဒီနေ့မှာပဲ expire ဖြစ်ပါလို့ညင်ရတာညင်ရတယ်အဲ့ကဘာမှလည်းတက်မလာဘူးcertificate ရတဲ့နေရာ၊ဝယ်ရတဲ့နေရာအဲ့ဒိတ်ကသင်တက်မြောက်မှုကအဲ့နေရာ expire ပဲ။ဘာလို့လဲဆိုတော့ landing ဆိုတဲ့ဒိတ်ကြီးအဲ့မှာရပ်သွားတာ။ဟုတ်တယ်မဟုတ်လား။